ဒီတစ်ပတ် vlog စင်မှာတော့ရန်ကုန်မြို့ဝင်းကြီးမြရုံမှာကျင်းပခဲ့တဲ့မြမကုံပွဲတော်ကိုနှောင်းစင်ပွဲဖွဲကသွားပြီးတော့ရိုက်ကူးထားပါတယ်အားလုံးတူတူကြည့်ကြအောင်ပါနောက်ဆုံးစပီလော့ကနေပြန်လဲချစ်စုလိုက်ပါတယ်။ဒီနေ့သတင်းကဒီဝန်ကြီးများရုံမှာကျင်းပနေတဲ့မြမကုံပွဲတော်ကိုရောက်ရှိနေပါတယ်။အားဆောင်မအားလုံးသတင်းနဲ့တူတူလိုက်ကြည့်ကြအောင်နော်။အဲ့မြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းတွေရဲ့94ရာခိုင်နှုန်းဟာအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေနဲ့လည်းပတ်နေပါတယ်လို့သုတေသနစာရင်းတွေအရသိရပါတယ်။ဒါကြောင့်နိုင်ငံစီးပွားဖွံ့ဖြိုးတိုးတက်ရေးအတွက် SME တွေရဲ့ကြိုးကြမှုဟာအရေးပါတယ်လို့မြန်မာနိုင်ငံကနေတဆင့်တင်ပို့ရောင်းချတဲ့ထုတ်ကုန်တွေကလည်းအရေးသွေးမြုံတွေမကဘူးဈေးကွက်မှာနေရာရဖို့လည်းလိုအပ်ပါတယ်။ဖြောင်းပြမရတဲ့သက်သေးများကြာသီမြင်နိုင်ပါတဲ့ကဘာသီမှအမွေများအနည်းဝေးမချောပဲလန်လာပါကလုံးသားလေးကဖိတ်ခေါ်မှာလွေထွေပြူငါးသွားရဲ့ချစ်တဲ့ရွှေမြန်မာဒါကြောင့်မြန်မာတွေရဲ့ဂုဏ်ယူစရာမြန်မာထုတ်ကုန်တွေကိုမြန်မာနိုင်ငံသားတွေသာမကဘူးနိုင်ငံခြားသားတွေပါလေ့လာကြည့်ရှုနိုင်ဖို့ရန်ကုန်မြို့ဝန်ကြီးများရုံးမှာမြန်မာကုဆိုတဲ့ပွဲတော်ကြီးကိုကျင်းပပြုလုပ်ခဲ့ပါတယ်ဘွေတော်ရဲ့မှာမြန်မာနိုင်ငံအရရကထုတ်ကုန်ပစ္စည်းမျိုးပေါင်းမြောက်များစွာကိုပြသနိုင်ခဲ့တဲ့အတွက်လည်းဒီပွဲဟာသစ်အနေနဲ့ကိုယ့်ရဲ့နိုင်ငံထုတ်ကုန်တွေအတွက်ဂုဏ်ယူမိတယ်လို့နိုင်ငံတကာဈေးကွက်မှာလည်းပိုပြီးတော့ကြေကြေပြတ်ပြတ်နေရာယူလာနိုင်ဖို့အင်အားပြည့်တဲ့ခြေတလန်းလို့မြင်ပါတယ်။ကဘာမှမြင်လာရမယ်ဒီလိုမြင်ဖို့ကြိုးစားပါဆိုလေမြန်မာလမ်းမှုလူပညာအဖို့ပြမရအမွေနဲ့နောက်ပတ်မှာ vlog series နဲ့ကြည့်နေဆုံးဖြတ်ကြပါစို့